Yeah, solutions. စလိုက်ကြမလားပူပူအဲ့ဆိုဟုတ်စားကြမယ်ဒီမှာအဆရဟုတ်ပြီဟုတ်ကဲ့ပါဟုတ်လူတွေကဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒီနေ့ကျမတို့ရဲ့ YDP Cambridge Primary Science Teacher Training လေးကိုခုလိုစိတ်ဝင်စားနဲ့လာပြီး join ပေးတဲ့အတွက်ကြောင့်မလို့ကျမတို့အများကြီးကျေးဇူးတင်ပါတယ်ကျမကတော့ဒီနေ့ဒီဆရာteacher တို့နဲ့ဆရာမတို့နဲ့ဆွေးနွေးမယ် teacher စုမုံပဲဖြစ်ပါတယ်ကျမဒီနေ့ကတော့ဒီ science နဲ့ပတ်သက်တဲ့လိုအပ်တဲ့ experimental scientific method တွေရယ် five types of science inquiry နဲ့ပတ်သက်တဲ့ဟာလေးတွေကိုကျမအရင်ဆုံးပြောသွားမှာဖြစ်ပါတယ်โอเคအဲ့ဆိုကျွန်တော်ဒီနေ့ရဲ့ဆွေးနွေးမှုလေးကိုစတင်လိုက်ကြရအောင်เนาะဒီနေ့ကျမကဒီမှာဆိုလို့ရှိရင်ဒီ Cambridge Primary Science နဲ့ပတ်သက်တဲ့ဒါ content လေးတွေကိုကျမထည့်ထားတာပေါ့เนาะ content တစ်ခု level 1 2 3တစ်ခုစီရဲ့ content လေးတွေကိုထည့်ထားတာပါ content တစ်ခုစီမှာဆိုလို့ရှိရင်ကျမတို့က unit 6ခုစီပါပါတယ်ဒါ level 1အတွက်ဒါ level 2အတွက်ဆိုလို့ရှိရင်လည်းပဲ content မှာဆိုလို့ရှိရင် unit 6ခုစီပါပါတယ်ဟုတ်ပြီအဲ့တော့ကျမဒီနေ့ပြောချင်တဲ့အကြောင်းကဘာလဲဆိုလို့ရှိရင် scientific investigation နဲ့ပတ်သက်ပြီးတော့ဘယ်လိုချင်းကပ်ကြမလဲဆိုတဲ့ဟာမျိုးကိုပြောချင်ပါတယ်အဲ့တော့ science ဆိုလို့ရှိရင် teacher တို့အနေနဲ့ teacher ဆရာမတို့အနေနဲ့ဆိုလို့ရှိရင် science ဆိုတာကိုဘယ်လိုမျိုးနားလည်ထားလဲမသိဘူးရှင့် hello ကြားလား science ဆိုတာဒီကဟုတ်ကဲ့ကြားပါတယ်ရှင်ဟုတ်ကဲ့ science နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ရှင့်experiment ကိုအခြေခံပြီးတော့ပေါ့နော်လက်တွေ့စမ်းသပ်ချက်တွေကနေပြီးတော့conclusion လုပ်တဲ့ဟာကို science လို့ခံယူထားပါတယ်ရှင်ဟုတ်ပါတယ်ရှင်ကျမတို့တို့က science teacher တွေဆရာဆရာမတွေနေတဲ့ science ဆိုတာဒီဘာပဲဆိုကျမတို့ဆို research ပဲပေါ့နော်အဲ့ဒီကနေမှရရှိလာတဲ့ teacher ပြောလို့ပဲ data တွေကောက်နှုတ်ချက်တွေနဲ့ဖော်ပြထားတဲ့ဟာကိုဘာလို့ခေါ်လဲဆိုလို့ရှိရင် science ပေါ့ကျမတို့ခုသိထားတဲ့ science မှာဆိုလို့ရှိရင် physics chemistry bio ပေါ့နော်ဒါကတော့ကျမတို့ဒါရေဘွားအဖြစ်သိထားတာပေါ့ဒါပေမဲ့ဒီ Cambridge science မှာကျတော့ကျမတို့ဘာတင်ရိုးထည့်ထားလဲဆိုလို့ရှိရင် Aaron Space လို့ခေါ်တဲ့ astrology နဲ့ပတ်သက်တဲ့ဟာလေးတွေပါတယ်ပေါ့အဲ့တော့ကျမဒီနေ့ပြောမယ့်ထင်မှာဆိုလို့ရှိရင် science တစ်ဖက်နဲ့ပတ်သက်တဲ့ scientific method တွေ five types of science inquiry တွေအပြင်ကျမအဲ့ဒီ astro နဲ့ပတ်သက်တဲ့အကြောင်းရ Aaron Space အကြောင်းလေးကိုပေါ့နော်ကျမတို့teacher တို့နဲ့ဆရာမတို့နဲ့အတူတူဆွေးနွေးကြပါတယ်ဟုတ်ပြီအဲ့တော့ကျမတို့ကဆိုလို့ရှိရင် scientific investigation ဘာလဲဆိုတာကိုတစ်ချက်ကြည့်ရအောင်ဟုတ်ပြီအဲ့တော့ကျမတို့ scientific method တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ကျမတို့ဒီဘာကိုအရင်ဆုံးစပြီးစဉ်းစားကြမလဲ purpose ရည်ရွယ်ချက်ကိုစပြီးစဉ်းစားရမယ်ဘာလို့ purpose ကိုစစဉ်းစားရမလဲကျမတို့ဒီ experiment ကိုစလုပ်တော့မယ်ဆိုလို့ရှိရင်ဘာကြောင့်လုပ်ချင်ရတာလဲဘာအတွက်လုပ်ချင်ရတာလဲဘာကိုသိချင်တာလဲအဲ့လိုပေါ့စရှိသဖြင့်ပေါ့သူ့ရဲ့အကျိုးရည်ရွယ်ချက်တစ်ခု aim ပေါ့နော်ဒီမှတ်ချက်တစ်ခုရှိရပါမယ်အဲ့ဒါရပြီဆိုလို့ရှိရင်ကျမတို့ဘာလုပ်မလဲဆိုလို့ရှိရင် research လုပ်မယ်အဲ့ research လုပ်တဲ့အခါမှာဘာတွေဖြစ်လာမလဲအဲ့ research ကနေတစ်ဆင့်ဘာဖြစ်လာမလဲဆို hypothesis ပေါ့ research နဲ့ hypothesis ကဘယ်လိုဆက်ဆက်ချက်ရှိလဲဆိုရင် hypothesis ဆိုတာကကျမတို့ခုနစဉ်းစားလိုက်တဲ့ purpose ကနေတစ်ဆင့်ဘယ်လိုတွေလုပ်မလဲဘယ်လိုမျိုးလေးဘယ် sample နဲ့ဘယ်လိုမျိုးလေးစမ်းသပ်မယ်ဆိုလို့ရှိရင်ဘယ်လို research တစ်ခုကိုရလာမလဲဆိုခေါင်းစဉ်တစ်ခုစဉ်းစားပြီးတော့ကျမတို့ဘာလုပ်မလဲဆိုလို့ရှိရင်ခံမှန်းကြမယ်ပေါ့ခံမှန်းချက်တွေအကုန်လုံးပြီးသွားပြီဆိုလို့ရှိရင်ကျမတို့ဘာစလုပ်မလဲဆိုလို့ရှိရင် experiment စလုပ်ပါမယ် experiment စလုပ်တယ်ဆိုလို့ရှိရင်အဲ့မှာလုပ်ရင်းနဲ့ကျမတို့က experiment တစ်ခုကနေပြီးတော့ကိုလိုချင်တဲ့ data လေးတွေကိုကောက်မယ်လိုအပ်တဲ့အကုန်လုံး observation လုပ်ပြီးတဲ့အခါမှာရလာတဲ့ data တွေချက်လက်တွေဘာလုပ်မလဲဆိုလို့ရှိရင် analysis လုပ်ပါမယ် analysis လုပ်ပြီးကမှကျမတို့ခုနပြောခဲ့တဲ့ဗာလဲ conclusion အနှစ်ချုပ်ကို
တော့ဖော်ပြပေးရမယ်ပေါ့နော်ဒါဒီပါလဲဆိုလို့ရှိရင်ကျမတို့ရဲ့ scientific method ပါအဲ့တော့ scientific method လိုအပ်တဲ့ဟာဘာနှစ်ခုလိုအပ်လဲဆိုလို့ရှိရင်6ချက်လိုအပ်ပါတယ်ဒါတွေကပါလဲဆို purpose research hypothesis experiment analysis and conclusion ပေါ့ဟုတ်ပြီအဲ့တော့ကျမတို့ scientific method နဲ့ပတ်သက်တဲ့ vocab လေးတွေကျမဒီမှာရေးထားပါတယ်ဒီမှာပါတဲ့ hypothesis ဆိုတာဘာလဲဆိုလို့ရှိရင်prediction ခံမှန်းတာပဲရှင် of a relationship between two variable ကျမတို့က research လုပ်တယ်ဆိုလို့research လုပ်တယ်ဆိုတာဒီဘာကိုလုပ်တာလဲ two variable ပြောင်းလဲမှုတစ်ခုကြားမှာရှိနေတဲ့ဆက်ဆက်ချက်တွေကိုခံမှန်းကြတာမဟုတ်ဘူးလားရှင်ဘာလဲဆိုလို့ရှင် prediction ပါပဲ prediction လုပ်ပြီးသွားပြီဆိုရင်ကျမတို့ဘယ်သွားမလဲဆို experiment ကိုသွားပါမယ် experiment ဒီဘာလဲဆိုခုနတစ်ချက်ကျမလုပ်ခဲ့တဲ့ prediction ကိုစပြီးတော့လက်တွေ့လုပ်ကြတော့မှာပါလက်တွေ့လုပ်တဲ့အခါမှာဘာတွေတွေ့လာရမလဲဆိုလို့ရှိရင် independent variable နဲ့ dependent variable စတာတွေကိုကြုံတွေ့လာမယ်ဒါဒီဘယ်ချိန်မှာတွေ့မှာလဲဆိုလို့ရှိရင် experiment လုပ်တဲ့အချိန်မှာကြုံတွေ့ရမှာပါအဲ့တော့ကျမဒီချက်ဟိုဆရာမတို့တစ်ချက်လောက်မေးကြည့်ချင်တယ်ပေါ့နော်အဲ့ independent variable ဆိုတာဘာလဲ dependent variable ဆိုတာဘာလဲဆိုတာကျမနဲ့တစ်ချက်လောက်ဆွေးနွေးပြလို့ရမလားရှင်ဒီချက်တယောက်လောက်ဟယ်လိုဘူးမပြောစား Hello Hello independent ကြားပါတယ် ဟုတ်ကဲ့ independent variable ဆိုတာဘာလဲဆိုလို့ရှိရင်ပေါ့နော် independent variable ဆိုတာကျမတို့ experiment တစ်ခုလုပ်တဲ့အခါမှာအဲ့ဒီ experiment ကိုပြောင်းလဲစေတဲ့အချက် the one factor you change in an experiment တစ်ခုလုပ်တဲ့အခါမှာအဲ့ဒီ experiment ကိုပြောင်းလဲစေတဲ့အချက်ကိုဘာလို့ခေါ်လဲဆိုလို့ရှိရင် independent variable လို့ခေါ်ပါတယ်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင် dependent variable ဆိုတာဘာလဲဆိုလို့ရှိရင်ခုနချက်ပြမပြောခဲ့တဲ့ independent variable ကြောင့်ပြောင်းလဲလာတဲ့တုံ့ပြန်မှုအတိုင်းအတာပမာဏကိုကြတော့ဘာလို့ခေါ်လဲဆိုလို့ရှိရင် dependent variable လို့ခေါ်တယ်အဲ့တော့ကျမဒီစာတိုင်းမပြောဘူးဆရာဆရာမတို့မြင်သာအောင်ကျမကဥပမာလေးတစ်ခုနဲ့ပြောမယ်ဆိုလို့ရှိရင်ကျမတို့ကအပင်လေးတစ်ခုစိုက်ကြမယ်ဆိုကြပါစို့အပင်လေးစိုက်တဲ့အခါမှာကျမတို့ကအပင်ဆိုင်ကနေအပင်လေးကိုဝယ်လာတဲ့အခါမှာအပင်လေးကဆိုကြပါစို့သူ3 cm ပဲဆိုကြပါစို့ပေါ့နော် something တစ်ခုပေါ့နော်အဲ့လောက်အမြင့်မှာပဲရှိတယ်အဲ့တော့ကျမတို့ကအဲ့ဒီပင်လေးကြီးထွားလာဖို့အတွက်ဆိုလို့ရှိရင်ဘာလုပ်ပေးရမလဲဒီချေတို့ရေလောင်းပေးရတာရေလောင်းပေးရမယ်ဟုတ်တယ်ရေလောင်းပေးမှသာလျင်အပင်လေးကကြီးထွားလာမှာမဟုတ်ဘူးလားရှင်ဒါကတော့ formal တိုင်းစဉ်းစားတာပေါ့နော်အဲ့တော့ကျမတို့ဒီအပင်လေးတစ်ခုကြီးထွားလာဖို့အတွက်ဆိုလို့ရှိရင်ဘာလုပ်ပေးရလဲရေလောင်းပေးရတယ်အဲ့တော့အဲ့ဒီအပင်လေးကြီးထွားလာဖို့ရေလောင်းပေးရတဲ့အခါမှာအပင်နဲ့ရေမှာဘယ်ဟာက independent variable ဖြစ်ပြီးတော့ဘယ်ဟာက dependent variable လို့ဖြစ်မယ်လို့ထင်တယ်လဲရှင်အပင်ရဲ့ကြီးထွားမှုကဘယ်ပေါ်မှာမှီခိုတာလဲမသိဘူးဘယ်ဟိုမှာမှီခိုမယ်လို့ထင်လဲရေပေါ်မှာအဲ့ဒါပေါ့ရေပေါ်မှာမှီခိုတယ်ဟုတ်တယ်ရေပေါ်မှာမှီခိုတာဖြစ်တဲ့အတွက်ကြောင့်မို့အပင်ဒီရေပေါ်မှာမှီခိုတာဖြစ်တဲ့အတွက်ကြောင့်မလို့အပင်က dependent variable ဖြစ်ပြီးတော့ရေဒီ independent variable ဖြစ်သွားပါတယ်အဲ့လောက်ဆိုကျွန်တော်နားလည်မလားမသိဘူးရှင်နားလည်ပါတယ်ဟုတ်ကဲ့ရှင်ပြီးလို့ရှိရင်ကျွန်တော်ဥပမာအနေနဲ့တစ်ခုအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျမတို့ဒီဘောနော်လက်တွေ့နဲ့ပါအနည်းကတွေ့တဲ့ဟာကဘာလဲဆိုထမင်းဟင်းချက်ကြမယ်ဆိုကြပါထမင်းချက်ကြတယ်ပေါ့ထမင်းချက်တဲ့အခါမှာကျမတို့ကစံကိုရေနည်းနည်းထည့်မယ်ပြီးရင်ရေအများကြီးထည့်မယ်ပြီးရင်လိုအပ်တဲ့ပမာဏပဲထည့်လိုက်မယ်အဲ့ဒီအခါမှာဆိုလို့ရှိရင်ရေမများထည့်တဲ့ထမင်းကဆန်ရဖြစ်လို့လေပျော့သွားမှာမဟုတ်ဘူးလားရေနည်းနည်းထည့်တဲ့ဆန်ကကြတော့မာသွားမယ်သူ့ရဲ့တင့်တဲ့ပမာဏထည့်တဲ့ရေကကြတော့ထမင်းကောင်းထွက်လာမယ်အဲ့ဒီ process မှာဆိုလို့ရှိရင်ဆန်နဲ့ရေဟာဘယ်လို variable ဖြစ်ဆန်ကဘာ variable ဖြစ်ပြီးတော့ရေကဘာ variable ဖြစ်မလို့ထင်လဲရှင်ဆန်ကထမင်းပျော့ခြင်းပြဲခြင်းကဘယ်ပေါ်မှာမှီခိုသွားတာလဲရေပေါ်မှာမှီခိုဟုတ်တယ်ရေပေါ်မှာမှီခိုသွားတယ်ဆိုတော့ဆန်နဲ့ရေနဲ့မှာဆိုဘယ်ဟာက dependent လဲဘယ်ဟာ independent လဲရှင်ရေပေါ်မှာမှီခိုထမင်းအဆန်က depend ဖြစ်မယ်ဟုတ်တယ်ဆန်က dependent ဖြစ်ပြီးတော့ရေကကြတော့ independent ဖြစ်သွားမှာပေါ့နော်ဟုတ်ကဲ့ဟိုလေကျေးဇူးပြုလို့လေဖြစ်နိုင်မယ်ဆိုလို့ရှင်လေဗီဒီယိုလေးတွေဖွင့်ပေးလို့ရမလားမသိဘူးရှင်ဟုတ်ပေါ့နော်ဒါ request လုပ်တာပါဟိုပြောတဲ့ခါကျတော့လေဟိုဒီတိုင်းပြောနေရတဲ့ဆိုင်ပေါ့နော်မျက်နှာမြင်ပြီးတော့ဆုံးကြီးပြတော့ပေါ့အချင်းချင်းလေးဆွေးနွေးတဲ့ပုံစံလေးသွားတယ်ဆိုလို့ရှင်ပို့ပြီးတော့များစိတ်ဝင်စားကြကောင်းမလားလို့လေနော်အဲ့ဒါကြောင့်မလို့ပါโอเคပါဟုတ်ပြီနော်အဲ့တော့ကျွန်မကခုနကတော့ independent variable နဲ့ dependent variable နဲ့ပတ်သက်တဲ့ဥပမာလေးတွေများပြောပေးလို့ရမလားမသိဘူးရှင်
တစ်ခုလောက်ပေါ့ မျိုးစစ်ဟိုကဗာလဲပင်နေစရင်မျိုးစစ်မဟုတ်ပါဘူးဗာလဲမြေဩစာ ဟုတ် မြေ ကဲ့ ဩစာထည့်ရဆိုလဲအဲ့လိုဆိုလဲရတာဒီချက် ဒါပေါ့အပြင်အောက်တာပေါ့အပင်လေးကြီးထွားဖို့မြေဩစာထည့်ရတယ်မှန်တယ်ဆင်မမှန်တယ်မြေဩစာထည့်အဲ့မြေဩစာအပင်လေးဒီဘယ်မှာမိတော့မြေဩစာကောင်းခြင်းမကောင်းခြင်းမှာမိခိုတာဖြစ်တဲ့အတွက်ကြောင့်မလို့မြေဩစာကကြတော့ independent variable ဖြစ်ပြီးတော့အပင်ကဘာဖြစ်မလဲဆို dependent variable ဖြစ်ပါတယ်နောက်တစ်ခါအပင်နဲ့ဆက်ပြောမယ်ဆိုရင် light အပင်ဒီနေရောင်ခြည်ရတဲ့အပင်နဲ့ဟုတ်ပြီနော်နေရောင်ခြည်ရမှအပင်လေးကကြီးထွားမယ်မဟုတ်ဘူးလားရှင်အဲ့တော့နေရောင်ခြည်ဒီဘယ်ပမာမိခိုတာအဲ့ sorry အပင်ဒီဘယ်မှာမိခိုလဲဆိုလို့ရှိရင်နေရောင်ခြည်ပမာမိခိုတာဖြစ်တဲ့အတွက်ကြောင့်မလို့အပင်က dependent ဖြစ်ပြီးတော့နေရောင်ခြည်က independent variable ဖြစ်သွားမှာပါအဲ့ဒီသဘောတရားလေးရပဲရှင်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ independent variable နဲ့ dependent variable လေးကိုနားလည်တယ်ဆိုလို့နားလည်ပြီးဆိုလို့သတ်မှတ်မယ်ပေါ့နော်ဟုတ်ကဲ့ကျွန်မဒီမှာဆိုလို့ရှိရင်ဒီဟာကဒီ primary နဲ့ဆိုလို့ရှိရင်တော့ဒါနည်းနည်းလေးတော့ဟာဖြစ်တာပေါ့နော်ဒါပေမဲ့ဒီပေါ့ experiment နဲ့ပတ်သက်တဲ့ independent variable dependent variable မှာကြတော့ကျမတို့ဒီ science teacher တွေနေနဲ့ပေါ့နော်ဒီကလေးတွေမဟုတ်ဘဲနဲ့ secondary တွေGED တို့ NGCSE တို့တင်တဲ့ခါမှာဆိုလို့ရှိရင်ဒီ independent variable နဲ့ dependent variable နဲ့ပတ်သက်တဲ့ဟာလေးတွေဟာပါလာတယ်ရှင်အဲ့တော့ teacher တို့အနေနဲ့ဒီအောက်ဒီဟာလေးတွေကိုသိထားခြင်းနဲ့ဆိုလို့သိထားခြင်းအပြင်ပေါ့နော်နောက်ပိုင်းဒီကလေးတွေမဟုတ်ဘူး teacher တို့ဆက်ပြီးတော့ဒီအတန်းကြီးတဲ့ကလေးတွေကိုသင်မယ်ဆိုရင်လေဒီချက်လက်ကလေးကနေတစင် teacher တို့ပြန်ပြီးတော့ကိုးကားလို့ရပါတယ်ဒါကြောင့်မလို့ကျွန်မကဒီဥစ္စာလေးကိုထည့်ထားပြတာဖြစ်ပါတယ်ရှင်ဟုတ်ကဲ့အဲ့တော့ကျွန်မနောက်ပြီးဆုံးနောက်ထပ်ချက်ကဘာလဲဆိုလို့ရှိရင် conclusion ပေါ့ conclusion ကဘာလဲဆိုလို့ရှိရင် accepting or rejecting a hypothesis based on experimental result ကျမတို့လုပ်လိုက်တဲ့လက်တွေ့ရရှိလာတဲ့ result တွေကနေအခြေခံပြီးရရှိလာတဲ့ data တွေကိုကိုယ်စဉ်းစားထားတဲ့ purpose နဲ့ညီမျှတဲ့လက်ခံနိုင်တဲ့ကောင်းဖို့မကောင်းဖို့နဲ့အချက်တွေကိုယူပြီးတော့ conclusion ဆွဲမယ်ကောက်ချက်ချတာဘာလို့ခေါ်လဲဆိုလို့ရှိရင် conclusion ပေါ့ summary ပဲပြောလို့ရှိရင်တော့ summary အနည်းချုပ်လိုက်တာပေါ့ကျမတို့လုပ်ခဲ့တဲ့ research တစ်ခုလုံးအနည်းချုပ်တဲ့ဟာဘာလို့ခေါ်လဲဆိုလို့ရှိရင် conclusion လို့ခေါ်ပါတယ်အဲ့တော့ဒါကျမကပြောသွားတာဒီဘာအကြောင်းလဲဆိုလို့ရှိရင် scientific method နဲ့ပတ်သက်တဲ့အကြောင်းလေးကိုပြောသွားတာပေါ့နော်ဟုတ်ကဲ့ scientific method နဲ့ပတ်သက်တဲ့အကြောင်းလေးပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုကျမဆက်ပြောချင်တာကဘာကိုထပ်ပြောချင်လဲဆိုလို့ရှိရင် 5 types of science inquiry ဟုတ်ကဲ့အဲ့တော့ 5 types of science inquiry ကိုဆရာမတို့ဘယ်လိုမျိုးနားလည်ထားလဲမသိဘူးရှင်ကျမတို့ဟုတ်ကဲ့ဟုတ်တဲ့research လုပ်တဲ့အချိန်မှာလိုအပ်တဲ့သိပ္ပံနဲ့ဆိုင်ပြီးတော့လိုအပ်တဲ့အချက်တွေဟုတ်ကဲ့ဟုတ်ပါတယ်ရှင်ဟုတ်ကဲ့အခုလိုဆွေးနွေးပေးတဲ့ဆရာမကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ factors of science inquiry ဆိုတာဘာလဲဆိုလို့ရှိရင်ခုနကဒီချိန်ပြောခဲ့သလိုပဲကျမတို့လုပ်ခဲ့တဲ့ research တွေကနေရရှိလာတဲ့ပေါ့နော်နှိုင်းယှဉ်ချက်တွေပြောင်းလဲမှုတွေကိုဘယ်လိုတွေပြောင်းလဲလာလဲအစရှိသဖြင့်မေးခွန်း question လေး discovery question လေးတွေဖြေတဲ့အခါမှာဖြေပိုင်ဖို့အတွက်ပေါ့နော်လိုအပ်တဲ့အချက်ကလေးတွေပါပေါ့နော်အဲ့ဒါဘယ်နှချက်ရှိလဲဆိုလို့ရှိရင်5ချက်ရှိပါတယ်အဲ့ဒါကဘာလဲဆိုရင် observing over time observing over time ဆိုတာဘာလဲကျမတို့ရဲ့လုပ်လိုက်တဲ့ observe or measure how something changes over time ကျမတို့ခုနလုပ်လိုက်တဲ့လက်တွေ့လှုပ်ဆောင်မှုတစ်ခုမှာအချိန်နဲ့လိုက်ပြီးတော့ဘယ်လောက်ထိပြောင်းလဲလာသလဲဆိုတဲ့ဟာကိုကြည့်ပြီးတော့ data ကောက်တာကိုဘာလို့ခေါ်လဲဆိုရင် observing over time လို့ခေါ်ပါတယ်ဥပမာဆိုကြပါစို့ကျမတို့ကမျိုးစေ့လေးတစ်ခုကိုပြိုးပြီးစိုက်လိုက်ကြတယ်အဲ့မျိုးစေ့လေးကိုရေလောင်းနေနေရောင်ခြည်လေးနဲ့ပြပြီးရေလေးလောင်းနေအဲ့အချိန်မှာတပတ်နေတဲ့အခါမှာမျိုးစေ့လေးကအညှောက်ပေါက်လာတယ်နောက်နှစ်ပတ်နေတဲ့အခါမှာဘယ်လောက်ထိပို့ပြီးတော့ကြီးထွားလာသလဲနောက်တစ်လနေမှာဘယ်လောက်ထိကြီးထွားလာသလဲအဲ့လိုအချိန်နဲ့လိုက်ပြီးအစဉ်စဉ်ပြောင်းလဲလာတဲ့အချိန်နဲ့လိုက်ပြီးအစဉ်စဉ်ပြောင်းလဲလာတဲ့ data analysis လေးကိုကောက်တာဘာလို့ခေါ်လဲဆိုလို့ရှိရင် observing over time လို့ခေါ်ပါတယ်ဟုတ်ကဲ့နောက်တစ်ခါကြလို့ရှိရင် groupings and classifying groupings and classifying ဆိုတာကကျမတို့ experiment လုပ်တဲ့အခါမှာကျမတို့ဒီဘယ်လိုလဲဆိုအဖွဲ့လေးတွေခွဲလိုက်မယ်ပေါ့ဆိုကြပါစို့ group A နဲ့ group B group A မှာကြတော့အပြင်ဆိုင်တဲ့ experiment မှာပြောမယ်ဆိုရင် group A မှာကျမဒီတစ်နေ့ကိုအဲ့ဒီပင်လေးကိုရေကိုတစ်ခါပဲလောင်းမယ်နေရောင်ခြည်ကိုတစ်နေ့ကို4နာရီပြမယ်ဆိုတော့ group A တစ်ဖွဲ့နဲ့နောက်တစ်ခုကကြတော့တစ်နေ့ကိုရေ2ကြိမ်လောင်းမယ်နေရောင်ခြည်ကိုတစ်နေ့ကို8နာရီပြမယ်အဲ့လိုမျိုးgroup B ဆိုနှစ်ခုခွဲလိုက်မယ်ပေါ့အဲ့ဒီမှာကျမတို့ဒီအဲ့ group A နဲ့ group B မှာဆိုလို့ရှိရင်ရေတစ်ခါလေးလောင်းပြီးတော့နေရောင်ခြည်4နာရီရတဲ့အပင်နဲ့ရေကိုတစ်နေ့2ခါလောင်းပြီးတော့8နာရီအလင်းရောင်ရတဲ့အပင်နဲ့မှာဘယ်အပင်ဟာပို့ပြီးတော့ကောင်းမွန်တယ်လဲဆိုတဲ့ဟာမျိုးကို ready ပေါ့နော်ဘယ်လိုပြောမလဲ compare လုပ်နိုင်ဖို့အတွက်အစုအဖွဲ့လေးတွေခွဲတာကိုဘာလို့ခေါ်လဲဆိုလို့ရှိရင် groupings and classifying လို့ခေါ်ပါတယ်ဟုတ်ကဲ့အဲ့ဒီကျွန်တော်တို့တစ်ချက်လေးနားထောင်ပြီးခဲ့လားမသိဘူးရှင်နားထောင်ပါဦးရှင်ဟုတ်ကဲ့ဒီကျွန်တော်အနေနဲ့ဒီတစ်ခုပေါ့နော်ကျွန်မပြောတဲ့နေရာမှာနားမရှင်းသွားတာမျိုးရှိတယ်ဆိုကျွန်မကိုချက်ချင်းပြန်ပြီးဆွေးနွေးပြနိုင်ပါတယ်နော်
Okay ကျေးဇူးပါနောက်ကနံပါတ်3ကဘာလဲဆိုလို့ရှိရင် noticing pattern မှာ noticing pattern ဆိုတာဘာလဲဆိုလို့ရှိရင်ကျမတို့ကရလာတဲ့ data လေးတွေ research တွေကိုကျမတို့ကနေပြီးတော့နှိုင်းယှဉ်ပြီးတော့ဘယ်လို pattern လိုပုံစံမျိုးလေးနဲ့ပေါ်ပြတာပေါ့ဥပမာဆိုကြပါစို့ဘယ်လိုမျိုးလဲဆိုရင်ကလေးတွေရက်တိုင်းကြတယ်လေရက်တိုင်းတဲ့အခါမှာကလေးက3နှစ်သားမှဆိုလို့ရှိရင်ဆိုကြ3ပေရှိတယ်4နှစ်သားမှဆိုလို့ရှိရင်3ပေခွဲဖြစ်လာတယ်5နှစ်သားမှဆိုလို့ရှိရင်တော့4ပေဖြစ်သွားတယ်အဲ့လိုပေါ့နှစ်အလိုက်အဆင့်ဆင့်ပြောင်းလဲသွားတဲ့ဟာလေးတွေကိုကျမတို့ကဘာလို့လဲ check လေးတွေပဇာလေးတွေနဲ့အဲ့လိုမျိုး pattern လေးတွေနဲ့ဖော်ပြတဲ့ဟာကိုဘာလို့ခေါ်လဲဆိုလို့ရှိရင် noticing pattern လို့ခေါ်ပါတယ်နောက်တစ်ခုကတော့ research ပါ research တော့ကဘာလဲဆိုလို့ရှိရင်ပေါ်တော့လွတ်လာလို့ရလာတဲ့လေ့လာတွေ့ရှိမှုတွေကိုစူးစီးပြီးတော့ကျမတို့ရဲ့လက်တွေ့အကြောင်းအရာဖြစ်စဉ်လေးတွေကိုဆွေးနွေးမယ် how to explain even ဆွေးနွေးမယ်ပြီးရင် answer question လေးတွေဖြေကြမယ်အဲ့ဒီဟာမျိုးဘာလို့ခေါ်လဲဆိုလို့ရှိရင်အဲ့ဒါမျိုးလုပ်တဲ့ဟာပါ research လို့ခေါ်ပါတယ်နောက်တစ်ခုနံပါတ်5ကဘာလဲဆိုလို့ရှိရင် comparative and fair testing comparative and fair testing ဆိုတာကဘာလဲကျမတို့ကလုပ်လိုက်တဲ့ experiment တွေထဲမှာတစ်ခုနဲ့တစ်ခုဘယ်အရာလေးကတော့ဘယ်လိုပူကောင်းသွားလဲဘယ်ဥစ္စာတော့တိတ်မကောင်းဘူးလေအဲ့လိုမျိုးတစ်ခုနဲ့တစ်ခုနှိုင်းယှဉ်မယ် comparative လုပ်တဲ့ဟာမျိုးကိုပြောတာပါအဲ့တော့ကျမကကတော့ primary ကလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာရေးထားတာကတော့ဘယ်လိုရေးလိုက်လဲဆိုရင် KS1 ကလေးတွေအတွက်ဆိုလို့ရှိရင်တော့ကျမတို့ကဘာဖြစ်လဲဆိုလို့ရှိရင် compare one thing with another compare one thing with ဆိုတာအခြေအနေတစ်ခုကနေပြီးတော့နောက်ထပ်အခြေအနေတစ်ခုကိုဘယ်လိုလေးပြောင်းသွားလဲဆိုတော့ရိုးရိုးရှင်းရှင်းနှိုင်းယှဉ်ချက်ကလေးတွေကိုပဲမေးဖို့တင်တယ်ပေါ့ဥပမာဆိုကြပါစို့တားသမီးတို့ကြီးဒီချေတို့ကပင်လေးတစ်ပင်စိုက်တယ်စိုက်တဲ့အခါမှာရေလောင်းလိုက်တဲ့အပင်နဲ့ရေမလောင်းလိုက်တဲ့အပင်မှာဆိုလို့ရှိရင်ဘယ်အပင်လေးကပိုပြီးရှင်သန်ကြီးထွက်မယ်လို့ထင်တယ်လဲနေရောင်ခြည်များရတဲ့အပင်နဲ့နေရောင်ခြည်များမရတဲ့အပင်မှာဆိုလို့ရှိရင်ဘယ်အပင်လေးကတော့ပို့ပြီးတော့တန်မာတော့ထွက်တိုင်းလာမယ်လို့သမီးတို့တားတို့ထင်တယ်လဲဘေဘီတို့ထင်တယ်လဲပေါ့အဲ့လိုမျိုးလေးပေါ့ရိုးရှင်းရှင်းလေးပဲသူတို့မေးလို့ရမယ်ဘာလို့တော့ KS1 အဆင့်မှာပဲရှိသေးတာfor fair တော့ခါကြ KS2 အဆင့်မှာကြပါပဲ fair testing တွေပါလာပြီသူကကြပါဖြစ်ဆို observe or measure the effect that changing one variable has on another လို့ပါတယ်အဲ့တော့အမှကြပါလို့ဒီ variable ဒီချေတို့ပြောင်းလိုက်တဲ့ variable တစ်ခုကနောက်ထပ် variable တစ်ခုကိုဘယ်လိုလေးပြောင်းလဲသွားလဲပြောင်းလဲချက်မှာဘယ်လိုတိုင်းတာမှုရရှိလာသလဲအဲ့ဒီဟာမျိုးလေးတွေကိုသူတို့တွေကိုဘာလို့လဲဆိုရင် when တို့ where တို့ which တို့ how တို့ဆိုတော့ discovery question လေးတွေနဲ့သူတို့ကိုမေးလို့ရပါတယ်ဥပမာအပင်နဲ့ဆိုင်တဲ့ဟာမျိုးလေးတွေမှာဆိုလို့ရှိရင် how will your plant size change over timeဘင်းတို့ရဲ့အပင်လေးဒီအချိန်နဲ့လိုက်ဘယ်လောက်ထိပြောင်းလဲသွားသလဲနောက်ထပ် how to grow a plant အပင်တစ်ပင်ကြီးထွားဖို့ဘယ်လိုလုပ်ထားမလဲဘယ်လိုလုပ်ရမလဲအစရှိသဖြင့်ပေါ့နော်အဲ့လိုမေးခွန်းလေးတွေမေးရင်းနဲ့ကျမတို့ကဘာလုပ်လဲဆိုရင်ကလေးတွေကိုဒီ science ဒီ question လေးတွေမေးလို့ရပါတယ်ပေါ့နော်အဲ့တော့ဒါဒီပါလဲဆိုလို့ရှိရင် five types of science inquiry ဖြစ်ပါတယ် five types of science inquiry ဆိုတာဒီအဖြစ်ပြောလို့ရှိရင်တော့ကျမတို့ဒီ research တစ်ခုလုံးနဲ့ပတ်သက်တဲ့မေးခွန်းအမေးဖြေလေးတွေဖြေနိုင်ရဖို့အတွက်ဖြေနိုင်ရမှာလိုအပ်တဲ့ data ကောက်ခြင်းတွေဖော်ပြခြင်းတွေကိုလုပ်တဲ့အခါမှာလိုအပ်တဲ့အချက်ကလေးတွေဖြစ်ပါတယ်ဒါကဘာလဲဆိုလို့ရှိရင် five types of science inquiry ပါခုနကကျမပြောသွားတဲ့ scientific method ကကြတော့ experiment လုပ်တဲ့ဟာကိုပြောတာပါဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကျမဒီနေ့တကယ်တော့အဓိကပြောချင်တာတော့ဒီဒါနဲ့ပါscientific method နဲ့ဘာနဲ့လဲဆိုလို့ရှိရင် five types of science inquiry ပေါ့ဘာကြောင့်လဲဆိုကျမတို့ဒီသိပ္ပံဆရာဆရာမတွေဖြစ်တဲ့အတွက်ကြောင့်မလို့သိပ္ပံဒီအသက်သွေးကြောဒီ research ပဲ research ဆို experiment ပဲအဲ့တော့ဒီပိုင်းဒီ research နဲ့ပတ်သက်တဲ့ experiment နဲ့ပတ်သက်တဲ့ procedure အဆင့်ဆင့်ကိုနားလည်ထားမယ်ဆိုလို့ရှိရင်ကလေးတွေလည်းပဲနောက်ပိုင်း experiment လုပ်တဲ့အခါမှာသူတို့ရဲ့ procedure အဆင့်ဆင့်ကိုနားလည်တဲ့အတွက်ကြောင့်မလို့လုပ်ချင်တဲ့အခါလုပ်လိုက်တဲ့အခါမှာလည်းပဲသူတို့အနေနဲ့ကစိတ်ပါဝင်စားမှုရှိမယ်နောက်တစ်ခုexperiment လုပ်တော့မယ်ဆိုလို့ရှိရင်ကျမတို့ဒီဘာကိုအရင်ပိုင်နိုင်ရမယ်လို့ကျမတို့ထင်လည်းမသိဘူးရှင် research တစ်ခု experiment တစ်ခုကိုခလေးတွေနဲ့တူလုပ်တော့မယ်ဆိုလို့ရှိရင်ဒီရှယ်တို့ဘာကိုအရင်ပိုင်နိုင်ရှိရမယ်လို့ရှယ်တို့ထင်လဲ ခေါင်းစဉ်ပါ လေးပေါ့ဟုတ်ကဲ့ခေါင်းစဉ်ဟုတ်ကဲ့ခေါင်းစဉ်ဆိုတာတနည်းအားဖြင့်တော့ဘာလို့ဘယ်လိုပြောရမလဲမသိသူတို့ရှာခြင်းနဲ့လှုပ်ချင်တဲ့အကြောင်းအရာကိုကလေးတွေနဲ့တူပထမဆုံးသိရမယ်လို့ထင်ပါတယ် ဒါပေါ့ဟုတ်ကဲ့အဲ့ဒီခေါင်းစဉ်နဲ့ပတ်သက် theory ပေါ့နော်ဒီကျမတို့ကပြော theory နဲ့ပတ်သက်တဲ့ဟာလေးတွေသူကလည်းပဲခြေတို့အပင်စိုက်တာမျိုးတော့တခြားပေါ့အခြားဟောပေါ့နော် investigation တွေလုပ်တဲ့ဟာမျိုးမှာပတ်သက်တဲ့ theory ဘိုင်းလေးတွေကိုတေချာနားလည်မယ်ဆိုရင်သူတို့ဒီ scientific method လုပ်တဲ့အခါမှာရော science inquiry ပဲဝတ်တဲ့လုပ်တဲ့အခါမှာလည်းသူတို့ဒီပါလဲဆိုလို့ရှိရင်အဆင်ပြေနဲ့ဆက်လက်ပြီးလုပ်သွားနိုင်မှာဖြစ်တယ်ပြီးရင်လည်းမေးခွန်းတွေကိုလည်းပဲတေချာကလေးတွေဖြေနိုင်မှာဖြစ်တယ်ဒါကြောင့်မို့ကျမကဒီမှာဆိုလို့ရှိရင်တော့ဒီscientific method နဲ့ science five types of science inquiry လေးကိုအဓိကဦးစားပေးပြီးတော့ရှင်းပြထားတာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျမကအခုကျမတို့ဆွေးနွေးနေတာဒီ primary science ဖြစ်တဲ့အတွက်ကြောင့်မလို့ဒီထဲမှာပါနေတဲ့ living နဲ့ non living thing တွေအကြောင်းကိုကျမတစ်ချက်ထုတ်ပြီးတော့ရှင်းသွားမှာဖြစ်ပါတယ်အဲ့တော့ living thing ဆိုတာပါလဲ non living thing ဆိုတာပါလဲအဲ့တော့ဒီချက်လောက်ဆွေးနွေးပြလို့ရမလားမသိဘူးရှင့်
living thing ဆိုတာတက်ရှိ non living thing ဆိုတာတက်မဲ့လို့ အမေဟုတ်ကဲ့တက်ရှိဆိုတော့တက်ရှိတွေအားလုံးဒီဘာလုံးနိုင်လဲဒီချင်း အသက်ရှူနေ ဟုတ်ပါတယ်စားနိုင်တယ်သွားနိုင်တယ်အသက်ရှူနိုင်တယ်တက်နေပြီးပြီးလို့ရှိရင်ဗာ reproduce မျိုးပွားနိုင်တယ်ဟုတ်ကဲ့ရှင်ကြီးထွားနိုင်ပါတယ်ဟုတ်တယ် and have senses တော့ဘာရှိလဲသူတို့မှာအာယုံခံစားနိုင်စွမ်းလည်းရှိတယ်အဲ့တော့ကလေးတွေကိုဒီတမီကျမတို့ကbaby တို့ရေ living things ဆိုတာဒီ living things ဒီတက်ရှိတာဘာလို့ခေါ်လဲ living things လို့ခေါ်တယ်အဲ့တော့တက်ရှိဆိုမှတော့ဒီရှိတော့ဘာလုပ်နိုင်မလဲအသက်ရှူနိုင်မယ်ပြီးရင်စားနိုင်မယ်ကြီးထွားနိုင်မယ် move တနေရာကိုသွားနိုင်မယ်ပြီးရင် reproduce မျိုးပွားနိုင်မယ်ပြီးရင် have senses သူတို့မှာအာယုံခံစားနိုင်စွမ်းရှိမယ်အဲ့တော့ဒီချက်အဲ့ဆိုလို့ရှိရင်ဒီချက်ကိုတစ်ချက်တော့မေးကြည့်ရအောင် living thing ဒီချက်တော့အခုလူတွေဟာရောဘယ်ထဲမှာပါလဲ living thing ထဲမှာပါသလား non living thing ထဲမှာပါသလားလို့အရင်မေးကြည့်ပေါ့နော်ကလေးတွေကလူက living နဲ့ပါတယ်ဟုတ်ပါတယ်ဆိုရင်ဘာကြောင့်ပါရတာလဲကလေးကပြောမှာတတို့ကအစားလို့ပို့လို့ရှိရင်လည်းအသက်ရှူလိုက်လို့ပေါ့အဲဆိုဟာချစ်သူကလေးတွေးလေးနဲ့သူကပြောမယ်ပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်တတို့အဲ့ဒါသဘောတရားလေးကိုနားလည်လို့ဒီချက်တို့ထင်တော့တကြောင်လို့ဒီချက်ကိုတစ်ချက်လောက်ပြောကြည့်ပေးပါလားတမီးတို့သမီးတို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့ living things လေးတွေ living things လေးတွေကိုဒီချက်တို့ကိုပြပြပေးပါလားပေါ့အစားရှိသဖြင့်အစိုးပေါ့နော်မေးပြီးတော့ကလေးနဲ့ဒီ living things အကြောင်းကို discuss လုပ်မယ်ပြီးတဲ့အခါမှာဟုတ်ပြီ living things ကကလေးတို့ရသွားပြီနောက်ကnext ကဘာလဲဆိုလို့ရှိရင် non living things ဆိုတာဘာလဲဆိုရင်ခုနက teacher တို့ပြောခဲ့တဲ့ living things နဲ့ပြောင်းပြန်မယ် non living things ဆိုတာဘာဖြစ်မလဲ teacher တို့လုံးအသက်ရှိတတ်မဲ့ပေါ့နော်အသက်မဲ့အရာဝတ္ထုတိုင်းဘာလို့ခေါ်လဲဆိုရင် non living things လို့ခေါ်တယ်အဲ့တော့ non living things တွေဒီဘာဖြစ်လဲ do not eat do not grow breathe move and reproduce ပြီးရင်သူတို့မှာဘာမရှိဘူးလဲဆို do not have sense သူတို့မှာအာယုံခံစားနိုင်စွမ်းလည်းမရှိဘူးဟုတ်ပြီနော်အဲ့တော့တမျိုးသားတို့ဒီချိန်မေးကြည့်မယ်အဲ့ဒါဆိုလို့ရှိရင်ဒီချက်တမျိုးသားတို့သူတို့နားမှာရှိနေတဲ့ပစ္စည်းလေးတွေပဲကျွန်တော်ထည့်ပြီးသုံးပြကြမယ်ပေါ့နော်ဒါမှသာလည်းကလေးတွေမျိုးလုံးထဲမှာလည်းပဲမြင်သာထင်သာရှိမယ်ပေါ့အဲ့တော့တာတို့တမျိုးတို့အခုရေးနေတဲ့ခဲတံလေးတွေကိုကြည့်လိုက်ကြရအောင်ခဲတံလေးတွေဒီတမျိုးသားတို့လက်ထက်မှာကင်ထားတယ်သူတို့ဒီအသက်ရှူနိုင်လားသူကပြောမကလေးတွေမရှူနိုင်ဘူးပေါ့စားနိုင်ဘူးကြီးထွားနိုင်ဘူးလည်းမရှိဘူးဒါကြောင့်မလို့ဒါဒီဘာလို့ခေါ်လဲ non living thing ပြီးတော့အဲ့ဒီခဲတံလေးကို teacher တို့တွေကတူနဲ့ထုကြည့်မယ်ဒုံးနဲ့ရိုက်လိုက်ကြည့်မယ်အဲ့ဒီခါမှာအဲ့ဒီခဲတံလေးကငါတော့နားလိုက်တာလို့ပြောလားမပြောဘာကြောင့်မပြောတာလဲဆိုရင်သူ့မှာ do not have sense အာယုံခံစားနိုင်စွမ်းမရှိလို့မပြောတာဒါကြောင့်မလို့ pencil လေးဒီဘာဖြစ်မလဲ non living thing ဖြစ်မယ်အဲ့တော့ non living thing ကိုသဘောပေါက်ပြီဆိုလို့ရှိရင် teacher တို့ကိုတားတို့သမီးတို့ရဲ့အနည်းပတ်ဝန်းကျင်မှာရှိနေတဲ့ပတ်သက်ဆက်တဲ့ non living thing လေးတွေကိုပြောကြည့်ကြရအောင်ဆိုပြီးတော့ကလေးတွေကိုပေါ့နော် teaching approach လုပ်လို့ရပါတယ်ဒါတော့ living things နဲ့ non living things ပေါ့ပြီးရင်ဘာလို့ရမလဲဆိုရင်ကျမတို့ဒီမှာကလေးတွေကကတ်တွန်းပုံလေးတားကြိုက်ကြရလေဒီလိုမျိုးကတ်တွန်းရုပ်ကလေးတွေပုံကပုံကြွားလေးတွေ picture လေးတွေပြပြီးတော့ကလေးတွေကိုလည်းပြောရမယ်ဒီမှာ living ဆိုတော့ဘာတွေပါလဲ tiger tree mushroom bird အစရှိသဖြင့် and so on ပေါ့နော်ပါတယ်အဲ့တော့ဒီချက်တို့အနေနဲ့ဒီမှာ pointer လေးထောက်လိုက်မယ်this is what is this solution this is tree ဟုတ်ပြီ tree ဒီ living ဆို non living ဒီဆိုတာ living okay right ဒါဆိုလို့ရှိရင်မှန်သွားပြီအစရှိသဖြင့် mother tiger ဒီကဘာလဲ living ဆို non living ဒီဆိုတာ living things အဲ့လိုမျိုးလေးပေါ့နော်ကလေးတွေကိုဒါသူတို့မြင်သာအောင်လို့ဒီလိုမျိုးလေးတွေပြောလို့ရပါတယ်ပြီးတဲ့ခါမှာ non living things non living things မှာကြည့်ရအောင်ဒီချက်ပြောခဲ့တဲ့ဘာလေးပါလဲ pencil လေးပါမယ် pencil ပြီးရင် bicycle အဲ့ဒီ notebook chair car plane and so အစရှိတဲ့ဖြစ်ပေါ့နော်အဲ့လိုမျိုးလေးတွေကလေးတွေကိုပြပြီးလိုက်မယ်ဆိုလို့ရှိရင်ဒါ non living thing ကသူတို့လည်းတည်သွားပြီပေါ့ non living thing ကိုကျမတို့ကလိုမျိုးကတ်တွန်းပုံလေးတွေနဲ့ပြပြီးသွားပြီဆိုရင်နောက်ထပ်တစ်ခုအနေနဲ့ဘာထပ်ပြလို့ရဒီမှာလည်းထပ်ပြလို့ရသေးတယ် living thing ကဘာလဲplants တွေလည်းဘာထဲမှာပါတယ် living thing ထဲမှာပါတယ်ဘာကြောင့်လဲလို့မေးလာပြီးဆို plants တွေဒီဘာဖြစ်မလဲကြီးထွားနိုင်တယ်လေတီပင်ပေါက်ကလေးကနေပင်ကြီးဖြစ်သွားတယ်ကြီးထွားနိုင်တယ်ပြီးရင် plants ကသူ့ဟာသူကိုယ်ပိုင်အစာချက်လုပ်နိုင်တယ်ဒါကြောင့်မလို့သူဒီဘာထဲမှာပါလဲ living thing ထဲမှာပါတယ် animals တွေအားလုံးသူလည်းဘာထဲမှာပါလဲ living thing ထဲမှာပါတယ်အဲ့လိုပေါ့အစရှိသဖြင့်လို့ပြောလို့ရတယ်ဟုတ်ပြီနော်ပြီးတဲ့ခါမှာ non living things ဆိုမှာကြည့်ရအောင် water တို့ soil တို့ light တို့ mineral အဲ့တော့ကျမတို့ကကလေးတွေတေးလေးတွေမှာဆိုလို့ရှိရင်တော့ living things ဆိုတာဘာလဲ non living things ဆိုတာဘာလဲနဲ့အကောင်လေးတွေကဘာလေးတွေလဲရာဝတ္ထုတွေကဘာလေးတွေလဲစသဖြင့်အဲ့လိုမျိုးလေးပဲပြောလို့ရတယ်ပေါ့နော်ပြောလိုက်လို့ရှိရင်ရပြီပေါ့နည်းနည်းလေးအတန်းကြီးတဲ့ကလေးတွေအတွက်ဆိုလို့ရှိရင်ဘာလေးဆက်ပြီးထပ်ပြောလို့ရမလဲဆိုရှင်ဟုတ်ပြီ teacher တို့ဒီ non living thing မှာနှစ်မျိုးခွဲသေးတယ်အဲ့ဒါလေးကို teacher တို့ကျမပြောပြလို့ရမလားယင် non living thing နှစ်မျိုးရှိတယ်ရှင်အဲ့ဒါဘာနဲ့လို့ထင်ပါသလဲ non living thing ထင်းဆက် non living thing နှစ်မျိုးရှိတယ်ရှင်တဘာဝအဖြစ်တဲ့ non living နဲ့လူကလုပ်တဲ့ non living things အဲ့ဒါဘာနဲ့လဲဆိုရှင် man made non living thing နဲ့ natural non living thing
land living ဒီဘယ်နှမျိုးရှိလဲမသိဘူးရှင်မတို့2မျိုးရှိရယ်နော်ဘာနဲ့လည်းမသိဘူး man ဟုတ်ကဲ့ man-made man made non non-living living ဒီနဲ့ natural ဟုတ်ကဲ့ non-living natural non living things ဟုတ်ကဲ့အဲ့တော့ကျမတို့အဲ့ဆိုလို့ရှိရင်ဒီမှာကြည့်အောင်ကျွန်တော်ဒီမှာပုံလေးမှာပြတ်ထားတာဗာလဲဆိုလို့ရှိရင်ဟောပေါ့နော် natural non living things ထဲမှာထည့်လို့ရတယ် okay water ကကျမတို့ဗာရလဲသူကလူကလောက်ထားတာမဟုတ်ဘူးလေတဘာဝကရှိနေတာမဟုတ်ဘူးလားရှင်ဟုတ်တယ်နော်ဒါကြောင့်မလို့ water ဒီဘာဖြစ်မလဲ natural non living things ဟုတ်တယ်ဒီချေလို့ဟုတ်တယ် soil ဆိုလည်းဗာလေးလေမြေစီပါလေးတွေပဲလေမြေစီပါဒီတဘာဝအတိုင်းဖြစ်နေတာမဟုတ်ဘူးလားရှင်ဒါကြောင့်မလို့ soil ဒီလေးပဲ natural land living thing နဲ့မှာပါတယ်အဲ့လိုမျိုးလေးပေါ့နော်ပြီးရင်ဒီမှာဆိုရှင် light level natural land living thing ပဲပြီးရင်ဘာဖြစ်မလဲ sun နေတကယ်တော့တွေ့နေရတဲ့နေလုံးကြီးကလည်းဘာပဲလဲတဘာဝအတိုင်းဖြစ်တည်နေတဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီလည်းပဲ natural land living things ပဲအဲ့လိုမျိုးလေးပေါ့နော်ပြီး mineral ဆိုတာကြောက်တုံးကြောက်ဆောင်နေပြီးရင်တောင်တန်းတွေကအစပေါ့နော်ဒါလေးဒီပါလဲဆိုလို့ရှင်တဘာဝအတိုင်းသူ့မှာဖြစ်တည်နေတဲ့ natural non living things တွေပါတဲ့ဟုတ်ပြီနောက်တစ်ခုတချို့တို့ကအဲ့ဆိုလို့ရှင်သမီးသားတို့က natural land living thing ကိုသိပြီဆိုလို့ရှင် man made land living thing တွေကိုတစ်ချက်လောက်ပြောပြကြည့်ပေးပါလားပေါ့နော်အခုလို့ရှင်ဆင်မတို့ example လေးပြလိုက်ပေါ့ man made non living thing ဆိုတာဒီ teacher တို့ကလူတွေကလှုပ်လို့ဖြစ်လာတဲ့ non living thing ကို man made non living thing လို့ခေါ်တာဥပမာဆိုကြပါစို့သမီးတို့သားတို့ရေးနေတဲ့စာအုပ်သမီးတို့သားတို့ရေးနေတဲ့စာအုပ်ဒီဘာလုပ်နေလဲဘာဖြစ်လဲဒါကလူလုံးလို့ရေးလို့ရတာလေသူကတဘောတိုင်းဖြစ်နေတာမဟုတ်ဘူးမလားဒါကြောင့်မလို့စာအုပ်လေးဒီလေဘာပဲလဲ man made non living thing ဖြစ်တယ်ဥပမာသမီးတို့သားတို့သုံးနေတဲ့ tablet တွေ iPhone တွေအစရှိတဲ့ဖြစ်ပေါ့ဖုန်းတွေဆိုအစရှိတဲ့ and so on အဲ့ဒါတွေဒီလေဘာပဲလဲဆိုရှင်it's all ဘာပဲလဲဆိုလို့ရှင်ပေါ့ man made non living things ပါပဲ man-made non-living thing ဟုတ်ကဲ့ရှင်မမိတ်နန်းလေးပင်ဟုတ်ပါတယ်အဲ့လိုမျိုးလေးတွေပြောပြတာတော့အတန်းနဲ့ကြီးသွားတဲ့ကလေးတွေမှာဆိုလို့ရှိရင်ထပ်ပြီးတော့ထပ်ဆောင်ပြီးထပ်ပြောပြလို့ရတာပေါ့နော် non living thing ဘယ်နှမျိုးရှိလဲဆိုရင် man made non living thing နဲ့ natural land living thing ရှိတယ်အဲ့ဒါမှအဲ့လိုမျိုးတွေတချို့ပြန်ရှင်းပြပေးမယ်ပေါ့အငယ်တန်းလေးတွေမှာဆိုလို့ရှိရင်တော့တချို့ living thing ဆိုတာဘာလဲ non living thing ဆိုတာဘာလဲအကောင်လေးတွေပြမယ်ရုပ်ဝတ္ထုကလေးတွေပြမယ်အဲ့လိုမျိုးလေးတွေနဲ့မေးပြီးတော့ဖြေလို့ရတယ်ပေါ့နည်းနည်းလေးတန်းကြည့်လိုက်ဆိုလို့ရှိရင်နည်းနည်းတက်စစ်ပို့ပြီးတော့မြင့်ပြီးတော့နည်းနည်းလေးပြန်ပြီးတော့ပြောပြလို့ရတာပေါ့နော်အဲ့လိုပုံစံမျိုးလေးပါပဲနောက်တစ်ခုကြည့်ရအောင်ဖြစ်သွား sorry နောက်တစ်ခါကျမဗီဒီယိုလေးဗီဒီယို sorry ဗီဒီယိုဆိုတော့မလိုင်းရမှာမဖြစ်တော့တက်မှာ ကြီးလို့အဲ့ထဲဟိုလေး ဟုတ်ကဲ့ဒီချက်ပြောပါဟယ်လိုဗီဒီယိုဒါကကျမဒါ digital classroom နဲ့ပတ်သက်တဲ့ဗီဒီယိုလေးကိုကျမဖွင့်ပြပေးထားတာပေါ့နော်ဟုတ်လုပ်ပြပါဒီမှာပါဒီဘာလေးလဲဆိုလို့ရှိရင်ဗီဒီယိုလေးပေါ့ဒါက digital classroom နဲ့ပတ်သက်တဲ့အခါမှာကျမတို့ဘာလို့ဆိုကလေးတွေကိုဗီဒီယိုလေးဖွင့်ပေးဖို့ပေါ့နော်ဒါကတော့ teacher တို့အနေနဲ့စမ်းတဲ့ရဗီဒီယိုထည့်လို့ရပါတယ်ဒါကျမကဖွင့်ပြတော့ဘူးဆိုတာလည်းပဲဒါအချိန်လေးနဲ့ပေါ့နော်ပြောရတာဖြစ်တဲ့အတွက်ကျမဖွင့်ပြတော့ဘူးပေါ့နော်ဒီဟာလေးတွေကကျမတို့တွေ YouTube ကနေပြီးတော့ကျမတို့ living thing နဲ့ non living thing for kids ဆိုပြီးတော့ရိုက်ချလိုက်မယ်ဆိုလို့ရှိရင်အဲ့လိုသူနဲ့တက်ဆိုင်တဲ့ဗီဒီယိုဖိုင်လေးတွေကြာလာမယ် Google တို့ဘာတို့မှလည်းရှာလို့ရတယ်ပေါ့အဲ့ဒီကနေပြီးတော့ teacher တို့ဆရာဆရာမတို့တွေနဲ့လိုချင်တဲ့point ကိုအနေနဲ့ကိုပြောချင်တဲ့ point အောင်လေးတွေပါတယ်ဒါလေးတော့ငါကြိုက်တယ်အဲ့လိုမျိုးလေးတော့ငါတောင်းထားလိုက်အဲ့ဒါလေးနဲ့ပြပြီးတော့သူတို့ပြောပြီးလို့ရပဲဒါကတော့ဘာတက်လဲဆိုရှင် digital classroom အတွက်ပေါ့နော်ပြီးတော့ရှင်မှာ activity လေးတွေဘာလေးတွေရှိမလဲ activity လေးဆိုလို့ရှင်ဒီမှာကျမတို့ကဘာလဲဆိုရင် worksheet လေးလုပ်လို့ရတယ်ပေါ့နော် worksheet လေးတွေမှာဆိုဒီကတ်တုံးရုပ်ကလေးတွေနဲ့မှာဆိုလို့ရှင်ဘယ်ဟာကမှာဆိုလို့ရှိရင် find and check the living things နဲ့ find and check living things လေးတွေကိုရှာပေးပါ check လုပ်ပေးပါလို့ပြောထားတယ်အဲ့တော့ကလေးတွေဒီမှာလေးကလေးတွေရဲ့guitar လေးရှိမယ် voice လေးရှိ voice ကောင်ကလေးရုပ်ကလေးရှိမယ်ဒီမှာဆိုရှင်လေးရှိမယ်ဒီမှာဆိုရှင်တိုးလေးပေါ့နော်အစားရှိအဲ့လိုမျိုးလေးအဲ့ဒါလေးတွေသူကလေးတွေရွေးခိုင်းမယ်ပြီးရင်ဒီမှာဆိုလို့မှာဆိုလို့ရှိရင်ကြောက်တုံးလေးကိုပြထားမယ် living လား non living thing လားအစားရှိသဖြင့်လေးလိုမျိုးလေးဖြည့်ခိုင်းမယ်ပေါ့နော်ဒီဟာကတော့ကျွန်တော် worksheet အနေနဲ့ရုံးမယ်ဆိုလို့ရှိရင်တော့များသောအားဖြင့်တော့ black and white လေးကိုရွေးတာပိုရှင်ပြီးမှာဒါကတော့ကျွန်မဒီချေတို့နဲ့တင်တဲ့အခါမှာမြင်သာထင်သာလေးရှိအောင်လို့ကျွန်မကဘာဖြစ်လို့ဆိုလို့ရှိရင် color လေးပါတဲ့ဟာလေးတွေကိုရွေးပေးတာဘာကြောင့် black and white ရွေးခိုင်းလိုက်လဲဆိုလို့ရှိရင် print ထုတ်တဲ့အခါမှာ color ပတ်စံစီကြီးရလေဒါကြောင့်မို့ကျွန်မဒီဥစ္စာလေးကိုဒီမှာများသောအားဖြင့် worksheet တွေရှာမယ်ဆိုလို့ရှိရင်တော့ပြင်မှာကိုစာတင်ခြင်းလို့ဆို worksheet ရှာမယ်ဆိုလို့ရှိရင်တော့ဘယ်လိုပြောမလဲblack and white ကလေးတွေအဲ့အမျိုးလေးတွေကိုပဲကိုကားပြီးယူတာကောင်းပါတယ်နော်ဟုတ်ကဲ့ကျမကတော့ဒီဥစ္စာဦးမေအမေနားလေးက main လေးတင်လိုက်
တော့ကျမဒါဆိုလို့ရှိရင်ကျမနောက်တစ်ခုထပ်ပြောမယ်နော်နောက်တစ်ခုကဒီ worksheet လေးတွေ living နဲ့ non living worksheet လေးတွေပါပဲနောက်တစ်ခုဒီမှာဆိုရှင်ဒီပုံလေးတွေပြမယ်ပုံလေးတွေပြမယ်အမှဒီမှာ look at the picture which one is living things or which one is not living things ဆိုပြီးတော့သူတို့ကိုရွေးခိုင်းလို့ရပါတယ်မဘဲလေးတွေရှိမယ်ရေလေးတွေပါမယ်တစ်ပင်လေးတွေပါမယ်နေရောင်ကြီးပါမယ်လူပါမယ်ပေါ့နော်ပန်းပွင့်လေးတွေပါမယ်အိမ်လေးတွေပါမယ်ပေါ့အဲ့ဒီပုံလေးတွေကိုကြည့်ခိုင်းပြီးတော့သူတို့ကိုကျွန်တော်တို့နေတယ်ဗာလဲ pointer လေးတွေနဲ့ထောက်ပြီးတော့ဒါပြည့်လေဒါက living thing လားဒါက non living thing လားဆိုတာကိုဘယ်ဟာ non living ဆိုတာအဲ့ဒါလေးတွေလည်းမေးပြီးလို့ရပါတယ်ဒါကတော့ activity ပုံစံမျိုးပဲပေါ့သူတို့လေ့ကျင့်ခန်း practice လုပ်ပေးတဲ့သဘောမျိုးလေးပေါ့နော်ဟုတ်ပြီအဲ့တော့ကျမတို့ဒီ living thing non living နဲ့ပတ်သက်လို့ကလေးတွေအကုန်လုံး theory ဘိုင်းတွေရောပါတယ်ရောသေချာပြောပြဆိုလို့ရှိရင်ဒီလိုမျိုးလေးတွေပေါ့နော် worksheet ပုံစံလေးတွေပေးပြီးတော့သူတို့ကိုရုပ်ခိုင်းလို့ရပါတယ်ပြီးရင်ဒီမှာဒါလေးကဘာလဲဆိုကျမက primary campus science ကိုသင်တာဖြစ်တဲ့အတွက်ကြောင့်မလို့ campus primary science workbook ထဲကဒါက living thing non living thing နဲ့ပတ်သက်တဲ့ level 1နဲ့ကဟိုပေါ့နော် exercise ပုံစံမျိုးလေးကျမဒါ workbook ထဲကဟာလေးဒါလေးကိုပြထားပေးတာပါဒါမှဆိုတော့ဘာလဲဆို colors in only the thing that's alive ကိုပြောထားတယ်တက်ရှိပစ္စည်းလေးကိုတဲ့တက်ရှိရောက်ထုလေးဘာလို့မလဲ color ချက်ပေးပါဆိုပြီးခလေးကို color ချက်ခိုင်းထားတယ်နောက်တစ် practice ကဘာလဲဆို draw line from this thing to the right group သူနဲ့မှန်ကန်ရအဖွဲ့လေးတွေကိုဆွဲပြီးတော့ draw line လေးဆွဲပြီးတော့ဘာဖြစ်လဲဆိုရင်ဆက်ပေးရမယ်ပေါ့ non living လေးဆိုဘာလဲ chair ပေါ့နော်ပြီးရင် water ပြီးလို့ရှိရင် sun အစရှိသဖြင့်ပေါ့ living ဆိုလို့ရှိရင် iron tree butterfly အစရှိသဖြင့်အဲ့လိုမျိုးလေးတွေပေါ့ဒါကတော့ဒီ level 1 day ကဒါ practice sorry workbook ထဲကနေပြီးတော့ဒါကျွန်မထည့်ထားပြီးတဲ့ဟာလေးပါဟုတ်အဲ့တော့ကျမအခုပြောသွားတဲ့ဒီပေါ့ရှေ့မှာပြောသွားခဲ့တဲ့ဟို living things non living things နဲ့ပတ်သက်တဲ့အကြောင်းချက်လေးတွေမှာတီချာတို့အနေနဲ့ပေါ့နော်နားမရှင်းလိုက်တာများရှိတယ်ဆိုလို့ရှိရင်ကျမကိုပြန်ပြီးတော့ဆွေးနွေးပေးနိုင်ပါတယ်ရှင်ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒါဆိုရင်တီချာကျမဟိုပေါ့နော်ဒီမှာကျမပြောမယ်ခုနချက်ပြောခဲ့တယ် Adam Space နဲ့ပတ်သက်တဲ့ဟာလေးကိုကျမပြောတော့မယ်နော် Adam Space နဲ့ပတ်သက်တဲ့ဟာကိုပြောတော့မယ်ဆိုတော့ကျမတို့ရဲ့ဒီ solar system ကြီးမှာပေါ့နော်တီချာတို့ကိုတစ်ချက်လောက်မေးပါပေါ့နော်ကျမဆွေးနွေးကြည့်ချင်ပါတယ်ဟိုဂျိုကြီးဘယ်နှလုံးရှိရလဲလို့ထင်လဲဂျိုကြီးဘယ်နှလုံးရှိပါသလဲ7 လုံးပါတီချာ7 လုံးဟုတ်ကဲ့တီချာတော်လိုက်တာတီချာတကယ်တော်တယ်ကျမလေးစက်တာကြောင့်ဂျိုကြီး9 လုံးလုံးပဲတီးထားတာကိုလိုနောက်ပိုင်းမှာရှင်းလုံးဖြစ်သွားတာလေဟုတ်တယ်နော်ဟုတ်ကဲ့ဂျိုကြီးရှင်းလုံးရှိတယ်မှန်တယ်ပြီးတော့ရှင်ပါလဲဆိုကျမတို့ဒီ solar system မှာဂျိုကြီးဘယ်လုံးရှိလဲဆိုရှင်8 လုံးရှိတယ်အရင်ကတော့9 လုံးရှိခဲ့တာပေါ့နော်အဲ့ဒီထဲမှာ Pluto ဂျိုကကြတော့မဖြစ်သွားလဲဆိုလို့ရှင် dwarf planet ထဲမှာပါသွားတယ်ဂျိုသိန်းဂျိုမစီးရင်တွေကိုပါသွားတဲ့အတွက်ကြောင့်မလို့ကျမတို့အခုမှဆိုလို့ရှင်ဘာလဲဟိုဘာဆိုလို့ရှင်ဂျိုးတင်ကျမဆင်းပါသွားတယ်ပြီးလို့ရှိရင်ဂျိုးတင်ကျမဆင်းပါသွားတာပေါ့နော် sorry ဒီစိတ်ကရောင်သွားတယ်ပြီးတဲ့အခါမှာကျမတို့ဆိုလို့ရှိရင်ဂျိုကြီးရှင်လုံးကဘာတွေလဲဂျိုကြီးရှင်လုံးကဘာတွေလဲဆိုတာကြည့်ရအောင်ဘာတွေရှိလဲ Mercury ဒီဘာလဲဆို is the first planet from the sun and the smallest in the solar system Mercury ဒီဘယ်ကလဲနေကနေပြီးလို့ရှိရင်ပထမဆုံးပတ်လမ်းကြောင်းမှာရှိတဲ့ဂျိုဘာလို့ဆိုလဲဆိုလို့ရှိရင် Mercury ပါ and ပြီးတဲ့အခါမှာ the smallest in the solar system သူဒီ solar system ထဲမှာအသေးဆုံးဖြစ်ပါတယ်Okay နောက်တစ်ခါကျလို့ရှိရင် Venus is the second planet from the sun and the hottest in the solar system ဘာဖြစ်လဲဆိုလို့ရှိရင် Venus ဒီနေရနေကြီးမယ်ဆိုလို့ရှိရင် second planet မှာရှိတယ်ပြီးလို့ရှိရင်နှစ်ခုမြောက်ပေါ့နှစ်ခုမြောက်ဂျိုဖြစ်ပြီးတော့တဲ့သူဒီဘာလဲဆိုလို့ရှိရင် hottest in the solar system ကျမတို့ရဲ့ဒီ solar system ထဲမှာဆိုလို့ရှိရင်အပူဆုံးဂျိုကြီးတစ်ခုဖြစ်ပါတယ်တဲ့နောက်တစ်ခုဘာလဲဆိုလို့ရှိရင် Earth ကတော့ကျမတို့အကုန်လုံးသိကြတဲ့အတိုင်းပါပဲ Earth is the third planet from the sun and life on it အဲ့ဒီဘာလဲဆိုလို့ရှိရင်ကျမတို့နေကနေပြီးတော့ကြီးမယ်ဆိုလို့ရှိရင်3ခုမြောက်ဂျိုဖြစ်ပြီးတော့ is life on it ဒီချေတို့ကအဲ့ဒီမှာဆိုလို့ရှိရင်သက်ရှင်နေထိုင်နိုင်ပါတယ်ဟုတ်ပြီနော်ဒါကြဘာလဲဆိုလို့ရှိရင် Earth နောက်တစ်ခုကဘာလဲဆိုလို့ရှိရင် Mars ဒီဘာလဲဆိုလို့ရှိရင်နေကနေကြီးမယ်ဆိုလို့ရှိရင်တဲ့ဘယ်လောက်မှလဲဆိုရင်4ခုမြောက်ပတ်လန်းကျောင်းမှာရှိနေတဲ့ဂျိုဖြစ်ပဲတဲ့သူ့ရဲ့ nickname အနေနဲ့ဘာလို့ခေါ်လဲဆိုရှင် red planet လို့လည်းခေါ်ပါတယ်ဘာကြောင့်အဲ့ဒါဆိုတီချာတို့ကလေးရမင်းမယ်တီချာရေးဘာကြောင့်သူ့ကို red planet လို့ခေါ်ရတာလဲလို့မေးခဲ့တယ်ဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင်ဘာလို့ပဲမဆိုရှင်သူ့ရဲ့မျက်နှာပြင်မှာဘာတွေနဲ့များနေလို့ဆို ionize တွေနဲ့များနေလို့ ion oxide တွေနဲ့များနေတဲ့အတွက်ကြောင့်မလို့ဒီဥစ္စာက red planet လို့ခေါ်တာပါနီးနေတဲ့ telescope ကနေကြည့်တဲ့အခါမှာသူ့ရဲ့မျက်နှာပြင်ဒီဘာတွေနဲ့များနေလို့လဲ ion oxide တွေနဲ့များနေတဲ့အကြောင်းမလို့များတဲ့အနေအတွက်ကြောင့်မို့ကျချိုးတို့ဒီပါလဲအနီရောင်ပုံသဏ္ဍာန်ကြီးမြင်နေရတာဒါကြောင့်မလို့သူ့ကို nickname အနေနဲ့ red planet လို့
ရေးတာပြောတာပါလို့ဆိုပြီးတော့ပြောလို့ရပါတယ်ဒါကဘာလဲဆိုလို့ရှိရင်ဂျိုကြီးလေးကြောင့်ပြီးသွားပြီပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင် Jupiter ကကြဘာလဲဆိုရင်နေရနေယူလို့ရှိရင်9ခုမြောက်ဂျိုဖြစ်တယ်ပြီးရင် the largest in the solar system သူဒီဘာလဲဆိုလို့ရှိရင် solar system ထဲမှာဆိုလို့ရှိရင်အကြီးဆုံးဂျိုပေါ့နော် largest planet ဖြစ်ပါတယ်ပေါ့နော်ဒါကဘာလဲဆို Jupiter ပြီးတဲ့အခါမှာ Saturn ကဘာလဲဆို is the sixth planet of the sun Saturn ဒီဘာလဲဆိုလို့ရှိရင် sun ကနေရနေယူလို့ရှိရင်6ခုမြောက်ဂျိုကြီးမှာရှိပါတယ်ဒါက Saturn အကြောင်းပေါ့နော် Uranus is the seventh planet from the sun Uranus ကတော့ဘာလဲဆိုလို့ရှိရင်နေကနေပြီးတော့9ခုမြောက်ပတ်လန်းအကြောင်းမှာရှိနေတဲ့ဂျိုဖြစ်ပါတယ်အဲ့တော့ဒီမှာပြောချင်တာကဘာလဲဆိုလို့ရှိရင်Uranus ဒီဘာလဲဆိုလို့ရှိရင် seven planet of the sun ဖြစ်ပြီးတော့သူဒီဂျိုကြီး8လုံးထဲမှာသူကအေးဆုံးဂျို coldest planet ဖြစ်ပါတယ်ဘာလဲဆိုရင် coldest planet ဖြစ်ပါတယ်နောက်တစ်ခုကဘာလဲဆို Neptune is the eighth and farthest planet from the sun Neptune ဒီဘာလဲဆိုလို့ရှိရင်နေကနေအဝေးဆုံး8ခုမြောက်မှာရှိနေတဲ့ဘာလဲဆိုလို့ရှိရင်ဂျိုဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျမတို့ဒီဘာလဲဆိုလို့ရှိရင်ဂျိုကြီးရှစ်လုံးအကြောင်းပြီးသွားပြီပေါ့နော်ဒီလိုမျိုးလေးအခြေခံလေးတွေကလေးတွေပြောသွားမယ်ဆိုလို့ရှိရင်တို့အနေနဲ့လည်းနောက်ပိုင်းမေးခွန်းနေမေးတဲ့အခါမှာမေးလို့ရတယ်ပေါ့ဒီဟာလေးတွေကိုကိုကပ်ပြီးတချို့တို့မေးခွန်းလေးတွေလည်းမေးလို့ရမယ်ပေါ့နောက်တစ်ခါဘာလဲဆိုလို့ရှိရင် Dwarf planet ကတော့ဘာလဲဆိုလို့ရှိရင်ဂျိုသိန်းဂျိုမွားပေါ့နော်ဂျိုသိန်းဂျိုမွားတွေကဘယ်နှခုရှိမှာဆိုရင် Pluto Eris Ceres Haumea ပြီးရှင် Magmac အဲ့ဒါဘာလဲဆိုလို့ရှိရင် Dwarf planet ဒီ Pluto ကြီးကတော့ကျမတို့အရင်တော့သိခဲ့တဲ့ဂျိုကြီးကိုလုံးထဲမှာပါတဲ့ Pluto ဂျိုကြီးပေါ့အဲ့ဒါကဘယ်ထည့်ပါလဲဆိုလို့ရှိရင် Dwarf planet ထဲရောက်သွားတယ်အဲ့တော့ဒီရှေ့မှာဖြစ်လို့ तू က Pluto ဂျိုကြီးကအခုကျမှ Dwarf planet ရောက်သွားတာလဲလို့မေးလာလိမ့်မယ်မေးတဲ့အခါမှာဘာဖြစ်လို့လဲဆိုလို့ရှိရင် Pluto ဂျိုဒီစားကနေသူ့ရဲ့မျက်နှာပြင်လှမ်းကြည့်တဲ့အခါမှာရှင်းလင်းမမြင်ရတဲ့အတွက်ကြောင့်သူ့ကိုဘယ်ထဲမှာထည့်လိုက်တာလဲဆိုလို့ရှိရင်ဂျိုသိန်းဂျိုမွားစီးနဲ့ကိုထည့်လိုက်တာဟုတ်ပြီနော်ပြီးတော့တနည်းအားဖြင့်လည်းပြောမယ်ဆိုလို့ရှိရင်ဂျိုကြီးတွေမှာရှိတဲ့သူ့ရဲ့အချက်တွေနဲ့မကန့်ညီတဲ့ကြောင့်သူဘယ်ထည့်သွားလိုက်တာလဲဆိုလို့ရှိရင် Dwarf planet ထဲကိုပို့ချင်းခံလိုက်ရတာပါဒါကြောင့်မို့လို့တချို့တို့ဒီဘာလဲဆို Dwarf planet ပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံလေးကိုပြန်ကြည့်ကြရအောင်ဒီပုံလေးကိုကြည့်မယ်ဆိုလို့ရှိရင်ကျမတို့ဒီမှာကျမပြထားဒီဟာလေးကိုမြင်လာမယ်ဒီမှာဟိုကပတ်ပုံစံပတ်နေတဲ့ဟာလေးတွေရှိတယ်လေဒီမှာခဲလေးလိုဆက်ကလေးတွေနဲ့ဒီမှာကပတ်ပုံစံပတ်နေတဲ့ဟာလေးတွေရှိတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုလို့ရှိရင်ဒါကို asteroid belt လို့ခေါ်ပါတယ်ဒါကဘာလဲဆိုလို့ရှိရင်ဟိုပါပေါ့ဂျိုသိန်းဂျိုမတသေးလေးတွေကကပတ်ပုံစံလေးပတ်နေတာပေါ့ဒါဘာလို့ခေါ်လဲဆို asteroid belt လို့ခေါ်ပါတယ်ဟုတ်ကဲ့အဲ့ဒါလေးရပြီဆိုလို့ရှိရင်ဒါကတော့ဒီ Earth and Space နဲ့ပတ်သက်တဲ့အခြေခံသိထားတဲ့ချက်ကလေးတွေပေါ့ပြီးတဲ့အခါမှာဒါလေးကဘာလဲဆိုလို့ရှိရင် planets of our solar system ကျမတို့ရဲ့ဒီ solar system ကြီးမှာရှိနေတဲ့ solar system နဲ့ပတ်သက်တဲ့အကြောင်းလေးကိုပေါ့နော် video file လေးနဲ့ဖွင့်ထားတာ video file လေးဆိုတာပြထားတာပါအဲ့ဒီ video file လေးရဆိုလို့ရှိရင်ရန်လဲကောင်းတယ်ဘာလို့လဲဆိုတော့ဒီကျမအကုန်လုံးအဲ့ဒီ planets of our solar system နဲ့ပတ်သက်လို့ video တော်တော်များများကိုကြည့်လိုက်တဲ့အခါမှာဟိုဒီဟာလေးကတော့အကုန်လုံးလေးပါကိုတစုတစည်းတည်းပေါ့နော်ထည့်ပေးထားတဲ့ video လေးဖြစ်တယ်နည်းနည်းတော့ရှည်တယ်16မိနစ်ကျော်လောက်ကြာတယ်ရှင်အဲ့ဒါလေးရတော့ပဲကြာမှကျမထည့်ထားတာဘာကြောင့်လဲဆိုလို့ရှိရင် teacher တို့အနေနဲ့ဒီထဲမှာတော်တော်များများကိုဟိုပေါ့နော်တေးစားလေးကြည့်ပြီးမေးခွန်းလေးတွေကစာထုတ်ပေးနိုင်တယ်ကလေးတွေကိုမေးလို့ရနိုင်တယ်ကလေးတွေလည်းဒီ video ဖိုင်ကြည့်လိုက်မယ်ဆိုလို့ရှိရင်သူဒီ point out လေးတွေကိုသူတေးစားလေးပေါ့ယူတာရိုးရှင်းဆုံးလေးတွေပဲသူရေးထားပြီးတော့ရှင်းပြသွားဖြစ်တဲ့ပြောင်းကလေးတွေလည်းပဲဒါအဆင်ပြေသွားနိုင်မယ်ဒါကြောင့်ဒီချိန်မှာကျမဒီ video လေးကိုဖွင့်ထားထည့်ထားပေးတာပေါ့နော်ဒါဆိုလို့ရှိရင်ဗီဒီယိုလေးတစ်ချက်ဖွင့်ကြလိုက်မယ်ပေါ့နော်ဒါဆိုရင်ကျမခုပြောသွားလိုက်တဲ့ပေါ့နော်ဒီ planet အကြောင်းရယ်ပြီးရင် science and coordinate scientific method အကြောင်း living thing non living thing နဲ့ပတ်သက်တဲ့အကြောင်းမှာပေါ့နော်ဒီ chair တို့အနေနဲ့သိချင်တာလေးတွေရှိခဲ့တယ်ဆိုလို့ရှိရင်လည်းကျမကိုပြန်လည်ပြီးတော့ဆွေးနွေးနိုင်ပါတယ်ဒီနေ့ကျမပြောမယ့်အကြောင်းလေးကတော့ဒါပဲပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုဖိုင်လေးဖွင့်ပေးမယ်မဆက်ပေးဆက်ပေး ဖြုတ်ပေးမယ်ဟုတ်ကဲ့ဖြုတ်မယ်ဟုတ်ကဲ့ဟုတ် We have to answer this question. What are planets? This is a really good question. What are planets? Planets are round objects that orbit the sun. The word orbit means to circle around. That means planets are round objects that circle around the sun.
Hey, what 3D shape is a planet? Think about it. What 3D shape is a planet? We know that a planet is round. What 3D shape is perfectly round? Yeah, a sphere. Yeah, planets are spheres. They're perfectly round. Yeah, good job. To summarize, planets are spheres that go around the sun. Pretty simple, huh? Hey, did you know there are 2 types of planets? Yeah, it's really interesting. There are 2 types of planets. Okay, so there are primary planets and there are dwarf planets. Those are the 2 types of planets. Now, there are 8 primary planets. These are the main planets that you think of, the main planets that are circling around the sun, and these are the planets we're going to be studying in this video. And then there are 5 dwarf planets. These planets are a lot smaller and are not considered primary planets. Sorry, Pluto. Wow, there they are, the primary planets. You're going to get to know all 8 of these primary planets. You're going to know them so well. Oh my goodness, this is going to be awesome. The first planet is Mercury. Mercury is the closest planet to the sun. The second planet is Venus. Pretty cool, huh? The second planet is Venus. Our planet, Earth, is the third planet from the sun. The fourth planet is Mars. Mars is the 4th planet. The 5th planet is Jupiter. That's the biggest planet of them all. The 6th planet is Saturn. You gotta love those rings. Saturn is the 6th planet. Uranus is the 7th planet. And the 8th planet is Neptune. Neptune is the furthest primary planet from the sun. Let's look at each of the 8 primary planets. The first planet is Mercury. Here's where Mercury is. It is the closest planet to the sun, okay? And the sun is super duper hot, so guess what? Mercury is a really, really hot planet. In fact, Mercury is 4 times hotter than boiling water. Have you ever seen boiling water? It's so hot. It's boiling. It can cook things. It's really, really hot. If you barely touch it, you will hurt yourself so bad. Well, Mercury is 4 times hotter than that. Oh my goodness. It is a very hot planet. 4 times hotter than boiling water. Mercury is one of the rocky planets. There are 4 rocky planets, and Mercury is one of them. Oh, and Mercury, it is the smallest primary planet. Mercury is so much smaller than the other planets. Tiny little baby Mercury. It's the smallest planet of the primary planet. So if you think of a small planet, think of Mercury. It's small, it's hot, you wouldn't want to live there. The next planet, planet 2, is Venus. Venus is right here. It's the second planet from the sun. Now this is interesting. Venus is called Earth's twin. And the reason for that is they are a very similar size. They're almost the same size. And what's interesting, they're both rocky planets, just like Mercury is. And Earth and Venus are made of similar rocks. So they're pretty much the same size, very similar size, and they're made of the same stuff. It's almost like the Earth and the planet Venus are twins. Hey, did you know every day on Venus is a cloudy day? And the clouds are yellow! Oh, that's such a gross color for clouds. Clouds are much better when they're other colors than yellow, so the sunlight doesn't actually hit the surface of Venus. It's just a cloudy day, every day, forever, but that's okay because there's no life on Venus, so nobody's crying about it. And this is cool. Venus is the closest planet to Earth.
It is the easiest planet to see in the sky. You don't even need a telescope. How cool is that? The third planet is, well, ours, the Earth. The Earth is the third planet. Here's where the Earth is. Yep, it's the third planet from the Sun. By the way, these planets never line up like this. We just have it like this so you can see the order of the planets, but they're normally very, very jumbled. They don't line up like this. Just wanted to share that. But the Earth is the third planet from the Sun. Here's a picture of the ocean and some seagulls that are in some of the shallow parts of the water. It's interesting. Earth is the only planet we know of that has oceans and life on it. Earth is one of the rocky planets. Yeah, we live on a massive rock that has oceans, that has life. I mean, that's absolutely incredible. Remember, 4 of the planets are rocky planets. Earth has one moon. The moon orbits the Earth, like the Earth orbits the Sun. Wow, there's our planet. That's where we live, the Earth. The 4th planet is Mars. Mars is right here, in between Earth and Jupiter. What color is Mars? Look at Mars. What color is that? Yeah, it's kind of like a reddish orange. Because of its color, Mars is called the red planet. So if anyone asks you, what's the red planet? Tell them, hey, the red planet is Mars. Even though it is red, it is not hot. It is much colder than Earth because remember, Mars is further from the Sun than the Earth. So Mars, it's red, it almost looks like it would be hot, but it's cold. Hey, is there life on Mars? That's a really good question that a lot of scientists have been trying to answer for a long time. Well, scientists believe there used to be water on Mars. If there was water, there may have been life, and even stranger, there are some scientists that believe we may still find basic forms of life still living on Mars. Mars is the 4th rocky planet. Remember, we said there are only 4 rocky planets, so it's the last of the rocky planets. Mars has volcanoes and valleys just like Earth. They're just sometimes much bigger. In fact, there's a volcano on Mars that's as big as the state of Texas. Wow, huge. And this is kind of cool. Mars has 2 moons. They are both very small, okay? They're small moons, which is good. You know, Mars has a couple moons. It's nice. We've got a moon. Mars has 2 moons, you know? Mars is the 4th planet from the Sun, and it's in between the Earth and Jupiter. The 5th planet is Jupiter. Jupiter, the first of the gas planets. Here is where Jupiter is. It's the massive planet between Mars and Saturn. I mean, Jupiter is huge. It's the biggest planet in our solar system. In fact, all of the other planets could fit in Jupiter, and there would be extra room. All of the other planets could fit inside of Jupiter. That's how big Jupiter is. And this is amazing. Jupiter has at least 63 moons. And we say at least because they're still discovering more. Wow! And because Jupiter is a gas planet, if you ever visited it, you would just fall right through. Just kidding. You would float. I mean, they wouldn't fall. The gravity wouldn't be there. You would just kind of float around and, you know. Jupiter is the giant gas planet in between Mars and Saturn. The 6th planet is Saturn.
another gas planet. Here is Saturn, the 6th planet from the Sun. You could spot it easily because of those huge rings, and it's in between Jupiter and Uranus. Hey, did you know Saturn's rings are made of ice? Oh my goodness, how cold that must be! Whew. Whew. Icy rings. Those rings are made of ice. Wow. Like Jupiter, Saturn has a lot of moons. Saturn has 62 moons. Wow, tons and tons of moons. What's up with Jupiter and Saturn, right? And this is pretty awesome. Saturn is the farthest planet you can see without a telescope. That's right, you can see Saturn with your own eyes without a telescope. Look, Mommy and Daddy, I see Saturn with my own eyes. Yes, Saturn, I see the rings and everything. Saturn is a gas planet that's the 6th planet from the Sun and is in between Jupiter and Uranus. The 7th planet is Uranus, another gas planet. Uranus is the 7th planet from the Sun and is in between Saturn and Neptune. Gas planet that is made of gas and liquid. What's cool is Uranus has rings just like Saturn has rings. Yeah. Scientists believe the rings of Uranus could be pieces of broken moons. We don't know for sure, but that's really fascinating if that's the case. Speaking of moons, Uranus has 27 moons. 27 moons! I mean, we just have one, 27! Uranus is the 7th planet from the Sun and is in between Saturn and Neptune. The 8th and final planet is Neptune. Hey, that means the first 4 planets are rocky planets, and the last 4 planets are gas planets. So here is where Neptune is. It's the furthest planet from the Sun. Like Uranus, Neptune is a gas planet that is also made of liquid. Neptune was discovered in 1846 when Uranus was being studied. They were like, wait a second, there's a whole nother planet here on the end. Let's call it Neptune. Neptune is known for its storms, the worst storms in the solar system. In fact, winds reach over 1,000 miles per hour on Neptune. Woo! That's pretty intense. Neptune has 14 known moons, but scientists believe there may be more. Here's Neptune, the furthest planet from the Sun. You have done such an amazing job with us today. Today we learned planets are round objects that orbit the Sun. The word orbit means to circle around. Basically, the planets are round objects that go around the Sun. We learned there are 2 types of planets, primary planets, and there are 8 primary planets, and dwarf planets. There are 5 dwarf planets. And here are all 8 primary planets. They're familiar friends now. Mercury, Venus, Earth, Mars, Jupiter, Saturn, Uranus, and Neptune.
The first 4 planets are rocky planets. Mercury, Venus, Earth, and Mars are rocky planets. The 4 planets furthest from the Sun are the gas planets. Jupiter, Saturn, Uranus, and Neptune are gas planets. Wow, those are the planets. Thanks for watching. We hope you had a great time, had a lot of fun. Next time somebody asks you, do you know the planets? You could say, yeah, I sure do. I saw the Homeschool Pop video.ဒါဗီဒီယိုနဲ့ဖွင့်ပြပြီဆိုလို့ရှိရင်ဒီနေ့နဲ့ပတ်သက်တဲ့ဆွေးနွေးမှုမှာပေါ့နော်မေးချင်တာလေးရှင်းပြီးလို့ရပါပြီ